ကဲဒီနေ့ဆရာတို့ input ကလေးတွေကိုဆက်သွားအောင် input ထဲမှာဆိုလို့ရှိရင်ဒီမှာP0 express ဆိုတာလေးပါပါတယ်အဲ့တော့ block တုံးတွေထဲမှာဒီလိုခြုံနေတဲ့အတုံးလေးတွေကဘာကိုပြောရလဲဒီခြုံနေတဲ့အတုံးလေးတွေကသူကဘာပြန်ပေးလဲဆိုတော့ true နဲ့ false ပြန်ပေးပါတယ်တကယ်လို့ဒီထဲမှာရေးထားတဲ့အတိုင်း pin 0က press လုပ်ထားတယ်ဆိုလို့ရှိရင် true ပြန်ပေးပါတယ်pin 0က press တကယ်မနှိပ်ထားဘူးဆိုရင် false ပြန်ပေးပါတယ်အဲ့တော့ true ဆိုတာဟုတ်တယ်ပေါ့ false ဆိုတာမှားတယ်မဟုတ်ဘူးပေါ့အဲ့ဒီမှားတယ်မှန်တယ်ဆိုတာကိုဘာနဲ့စစ်ရလဲဆိုတော့ဒီ if တွေနဲ့ဒီ if တွေနဲ့စစ်တာဖြစ်ပါတယ်သူ့တဲကအကွက်ကလေးရတယ်ဒီလိုအချုံလေးဖြစ်နေတော့တွေ့ရမှာပါအဲ့တော့ significant block နဲ့အဲ့ဒီလိုမျိုးအချုံလေးထည့်တဲ့ကောင်တစ်ခုတွဲလိုက်လို့ရှိရင်အလုပ်ဖြစ်သွားမှာပေါ့အဲ့ဒီတော့ if နဲ့ဒီလိုအချုံလေးတွေတွဲသုံးရတယ်ဆိုတာကိုတစ်ချက်ဒီမှာဆိုလို့ရှိရင် is shake အဲ့တော့ shake လုပ်လားမလုပ်လားဆိုတော့စစ်ဖို့အတွက်ဆိုလည်းဒီအချုံတုံးလေးနေနဲ့ if နဲ့တွဲပြီးတော့စစ်လို့ရပါတယ်ဒါဆိုရင် shake လုပ်နေလားမလုပ်လားဆိုတာကိုစစ်ပါဦးမယ်ဒီလိုအချုံတုံးလေးတွေက if လိုမျိုးဘယ်လောက်မျိုးနဲ့တွဲသုံးရတယ်အဓိကစစ်ဆေးဖို့အတွက်သုံးတာသူ့ရဲ့ဖော်ပြချက်မှန်လို့ရှိရင် true ဖြစ်ပြီးတော့ if ကအလုပ်လုပ်သွားမယ်false ဖြစ်သွားရင်တော့ if ကိုကြော်ပြီးတော့ထွက်သွားမယ်ဒါကိုပြောချင်တာဖြစ်ပါတယ်အဲ့တော့ဒီ block တုံးလေးကရိုးရှင်းပေမဲ့သူ့မှာထူးခြားတဲ့ check လေးတွေအများကြီးပါပါတယ်အဲ့တော့ pin 0ကို press လုပ်တယ်ဆိုတဲ့သဘောကတော့ pin 0ကိုသူက circuit balance တစ်ပတ်ပြည့်အောင် ground နဲ့ဆက်ပေးလိုက်တာကိုပြောတာဖြစ်ပါတယ်ဒါကြောင့်မို့လို့တကယ်တမ်းမှာpin 0ကို press ဖြစ်လားမဖြစ်လားဆိုတဲ့ဟာကိုတိုင်းတာဖို့အတွက်ဆိုလို့ရှိရင် circuit balance တစ်ခုတိစောက်ပေးရပါမယ် circuit ဆိုတာဘာလဲအဲ့တော့ circuit ဆိုတာဆရာတို့သိထားသလောက်ဒီ balance တစ်ခုကအစနဲ့အဆုံးတပတ်ပတ်နေအောင်ပြည့်အောင်လို့ဆက်ထားတဲ့လမ်းကြောင်းတစ်ခုလျှက်စစ်သွားနိုင်တဲ့ electron စီးနိုင်တဲ့လမ်းကြောင်းတစ်ခုကို circuit လို့ခေါ်ပါတယ်အဲ့တော့ပြန်ပြောပြပါမယ်လျှက်စီး balance ဆိုတာဆရာတို့ electron စီးသွားတဲ့လမ်းကြောင်းတစ်ခုဖြစ်ပြီးတော့အစကနေအဆုံးထိဆက်နေတဲ့လမ်းကြောင်းဖြစ်ရပါမယ်အဲ့ဒီလမ်းကြောင်းတွေကတစ်ခုပြတ်နေရင်တော့ open circuit လို့ခေါ်ပြီးတော့ electron ဆက်ပြီးတော့မစီးနိုင်တော့ပါဘူးအဲ့ဒါကိုဒီမှာသူရှင်းပြထားတဲ့ဗီဒီယိုလေးရှိပါတယ်ထုံးစံတိုင်းပဲညာကလစ်နှိပ်မယ် help ထဲကနေပြီးတော့သူ့ရဲ့ရှင်းလင်းချက်တွေကိုတွားလို့ရပါတယ်အဲ့တော့တခါတည်းအကြီးချဲ့ပြီးတော့ကြည့်လိုက်ရအောင်အဲ့တော့ဘယ်ချိန်မှာပင်ကို press လုပ်ထားလဲ press မလုပ်ထားဘူးလဲဆိုတာကို detail လုပ်ဖို့အတွက်သုံးပါတယ်ပင်နံပါတ်တွေ0 1 2စတဲ့ပင်နံပါတ်တွေမှာအသုံးပြုနိုင်ပါတယ်ဒီမှာအချုံလေးနဲ့ရွေးလို့ရပါတယ်အဲ့တော့လူရဲ့ခန္ဓာကိုယ်သုံးပြီးတော့စမ်းပြတဲ့ဗီဒီယိုလေးတစ်ခုဆရာစမ်းပြထားတာရှိပါတယ်သူ့ကိုပဲသုံးထားတာဖြစ်ပါတယ်အဲ့တော့ circuit တစ်ခုတစ်ပတ်ပြည့်အောင်လူခန္ဓာကိုယ်ဝါကြိုးအနေနဲ့သုံးလိုက်တာဖြစ်ပါတယ်အဲ့တော့သူကဘာပြန်ပေးလဲဆိုတော့ boolean ပြန်ပေးပါတယ် true ဒါမှမဟုတ် false boolean value တွေပြန်ပေးပါတယ် boolean value ဆိုတာကတော့ true နဲ့ false ကိုပြောချင်တာဖြစ်ပါတယ်0နဲ့1ပေါ့အဲ့တော့ဒီမှာသူကတော့အသီးလေးတွေသုံးပြီးတော့စမ်းပြထားတာကိုတွေ့ရမှာပါဒီဗီဒီယိုလေးကိုဆရာနဲ့တူတချို့အပိုင်းလေးတစ်ချက်လောက်ကြည့်လိုက်အောင်အခုဒီမှာဆိုလို့ရှိရင်ဆရာတို့ circuit ပတ်လမ်းကြောင်းကိုရေနဲ့နမူနာပြထားတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီ circuit လေးကဒီလမ်းကြောင်းလေးကရေပတ်နဲ့မောင်းနေတဲ့အတွက်ကြောင့်ရေကပြန်ကျလာမယ်ကျလိုက်ရေကိုပြန်ဆုပ်မယ်တခါပြန်ပြီးတော့အပေါ်ကနေပြန်ကျလာမယ်ဒီနည်းနဲ့ circuit ပတ်လမ်းကြောင်းကလဲနေမှာဖြစ်ပါတယ်ရေက electron နဲ့တူတယ်ဆိုပါစို့ဒါဆိုလို့ရှိရင်အဲ့ဒီ electron စီးရဲ့အတွက်ကြောင့်ဒီ wheel လေးကလဲနေမှာဖြစ်ပါတယ် fly wheel လေးကလဲနေမှာဖြစ်ပါတယ်တကယ်လို့သာဒီပိုက်မှာသွားပြီးတော့လမ်းကြောင်းကိုဖြတ်တောက်လိုက်မယ်ရေကိုမထွက်နိုင်အောင်ပိတ်ထားလိုက်မယ်ဆိုလို့ရှိရင် circuit ကဆက်ပြီးမလဲနိုင်တော့ပါဘူးဒါဆို open circuit ဖြစ်သွားတယ်လို့ခေါ်တာဖြစ်ပါတယ်ဒါဆိုရင်အလုပ်မလုပ်တော့ပါဘူး
အဲ့တော့ဒီ device လေးကဒီ flying wheel လေးက electronic မှာဘာနဲ့တူလဲဆိုတော့ LED တွေတခြား electronic ပစ္စည်းလေးတွေနဲ့သဘောချင်းတူပါတယ်အဲ့တော့ electron ရှိနေလို့ရှိရင်အဲ့ဒီပစ္စည်းတွေအလုပ်လုပ်မှာဖြစ်ပြီးတော့ electron မရှိရင် electron မစီးနိုင်တော့ရင်အလုပ်မလုပ်တော့ပါဘူး electron ကသူ့ကို circuit balance ဖြောက်လိုက်တဲ့အချိန်မှာအလုပ်မလုပ်နိုင်တော့ပါဘူးဒီမှာဆိုလို့ရှိရင် flying wheel လေးကိုIC တွေ electronic ပစ္စည်းတွေ speaker တွေနဲ့နမူနာထားပြီးပြထားတာဖြစ်ပါတယ်အဲ့ဒီပစ္စည်းတွေအလုပ်လုပ်ဖို့အတွက်ရေအဆက်မပြတ်စီးဖို့လိုသလို electronic ကလည်း current ကလည်း electron အမြဲတမ်းစီးနေဖို့လိုပါတယ်ဒါကတော့ရိုးရှင်းတဲ့လက်စီးပတ်လန်တစ်ခုကိုဆက်ပြထားတာဖြစ်ပါတယ်အဲ့တော့ဆရာတို့ကဒီမှာပင်0ကနေပြီးတော့ power ထုတ်လိုက်ပြီးတော့အဲ့ဒီကစီးလာတဲ့ current ကဒီလမ်းကြောင်းတွေကနေတစ်ဆင့်ဟိုဒီ resistor လေးကိုဖြတ်ပါမယ်ပြီးရင် LED လေးကိုဖြတ်ပြီးတော့မှနောက်ဆုံးမှာ ground ကိုပြန်စီးရမယ်အဲ့ဒါနဲ့တစ်ပတ်ပြန်လာမယ်ဒီနည်းနဲ့အဆက်မပြတ်ဒီကောင်က electron စီးပြီးတော့ဒီပစ္စည်းတွေအလုပ်လုပ်နေမှာဖြစ်ပါတယ်တကယ်လို့သာအဲ့ဒီ circuit ကိုဖြတ်တောက်လိုက်မယ် open circuit နေရာတနေရာနေပြီးတော့ဖြတ်လိုက်မယ်ဆိုလို့ရှိရင်အလုပ်လုပ်မှာမဟုတ်တော့ပါဘူးအဲ့ဒီမှာဟိုဒီ resistor လေးက electron စီးတဲ့အချိန်မှာလျှက်စစ်စွမ်းရည်ကိုအပူစွမ်းရည်အဖြစ်နဲ့ပြောင်းလဲပေးတာဖြစ်ပါတယ် LED လေးကတော့electron စီးတဲ့အချိန်မှာအလင်းစွမ်းရည်အဖြစ်နဲ့ပြောင်းလဲပေးတာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင် circuit ကိုအလွယ်တကူစောက်ပြထားတာကိုတွေ့ရမှာဖြစ်ပါတယ်ရေကိုသုံးပြီးတော့ဒီ circuit ကိုဆက်ပေးနိုင်ပါတယ်အဲ့တော့ရေကလျှက်ကူးတဲ့စွမ်းရည်ရှိတဲ့အရာဖြစ်တဲ့အတွက်ကြောင့်သုံးတာဖြစ်ပါတယ်ဆရာတို့ဒီ Morse code တွေသင်တဲ့အချိန်တုန်းကလည်းတူပါတယ်ဆရာပြောပြခဲ့မှုလည်းရှိပါတယ်အဲ့တုန်းကစမ်းဆက်မှာတော့ပစ္စည်းမှာပြောပြထားတာစမ်းဆက်မှာသူတို့တကောင်စင်းကောက်တဲ့ချိန်မှာသုံးတဲ့ပစ္စည်းမှာတော့ဆိုလို့ရှိရင်မာကျူရီအရည်တွေကိုခုနဝါကျိုးကျသွားပြီးတော့ဝါကျိုးနှစ်ခုဆက်ပြီးတဲ့အဖက်ရအောင်သုံးထားတာဖြစ်ပါတယ်အခုဒီမှာတော့ရိုးရည်ကိုသုံးထားတာဖြစ်ပါတယ်အဲ့တော့ရေကိုဖြတ်ပြီးတော့ကားရန်ဟာစီးနိုင်တဲ့အတွက်ကြောင့်အဲ့လိုပါပဲတခြားအသီးနှံလေးတွေလူခန္ဓာကိုသုံးပြီးတော့လေလျှက်စီးဖြက်စီးအောင် circuit တိဆောက်လို့ရပါတယ်ဒါပေမဲ့ဒီအသီးတွေဒီလူခန္ဓာကိုယ်တွေကြတော့ကားရန်အများကြီးစီးနိုင်မှာမဟုတ်ပါဘူးသူတို့ကတော့ဒီအချက်ပြတဲ့ signal လေးစီးုံတော့ပဲအသုံးပြုမှာဖြစ်ပါတယ်အဲ့တော့ဘယ်လိုဆက်လို့ရလဲဆိုတော့ဒီတတိရဲ့လူရဲ့ကိုသုံးပြီးတော့ circuit balance တစ်ပတ်ပြည့်အောင်ဆက်ပါမယ်0နဲ့ဝါကျိုးတစ်စကိုတတိမှာချိန်ထားမယ် ground ကဝါကျိုးတစ်စကိုလူကကင်ထားမယ်လူကတတိကိုကင်လိုက်တဲ့ချိန်မှာကားရန်ကတတိကနေတစ်ဆင့်လူခန္ဓာကိုဖြတ်ပြီး ground ကိုစီးသွားနိုင်တဲ့အတွက်ကြောင့် circuit balance တစ်ပတ်ပြည့်သွားပါလိမ့်မယ်ဒါဆိုရင်ဒီ button press လုပ်တဲ့ effect ကိုရသွားမှာဖြစ်ပါတယ်အဲ့ဒီခါကြာလို့ရှိရင်ဒီအသီးလေးကိုလူကထိလိုက်တာနဲ့အလုံးလုံးနေမှာဖြစ်ပါတယ်အဲ့လိုအလုံးလုံးနိုင်ဖို့အတွက်လူကဟိုဘက်လက်တစ်ဖက်ကနေပြီးတော့ ground ကိုကျိုးနဲ့ဆက်ပြီးကင်ထားဖို့လိုပါတယ်အဲ့တော့သူကဒီမှာဘာရေးထားလဲဆိုတော့ပင်0 press ဖြစ်လို့ရှိရင်တဲ့ဒီပုံလေးပြမယ်မဖြစ်ဘူးဆိုရင်တော့အလွတ်ပြမယ်ပေါ့ဆိုလိုချင်တာကတော့ပင် press event ကိုဖမ်းထားတာဖြစ်ပါတယ်အဲ့ပင် press event ကိုအလုပ်လုပ်ဖို့အတွက်ဆိုလို့ရှိရင် ground နဲ့ဆက်ထားတဲ့ကြိုးကိုကင်ထားတဲ့လူက0နဲ့ဆက်ထားတဲ့အသီးကိုကင်လိုက်ရမှာဖြစ်ပါတယ်ဒါဆို circuit တစ်ပတ်ပြည့်ပြီးတော့အလုပ်လုပ်မှာဖြစ်ပါတယ်စမ်းသပ်တာလေးကိုကြည့်အောင်ဒီမှာဆိုလို့ရှိရင် alligator clip wires connect one end of a wire to pin 0နောက်ဒီပုံလေးမှာသုံးထားတဲ့ wire လေးတွေကိုဒီ clip လေးကို alligator clip လို့ခေါ်ပါတယ်မိချောင်းပါးစပ်လိုမျိုးသွားလေးတွေပါလို့ဖြစ်ပါတယ်အဲ့ဒီဝါကျိုးလေးကိုသုံးပြီးတော့သူကဒီဘက်မှာအဖြူလေးက0ပင်လေးနဲ့ဒီတတိကိုဆက်ထားပါတယ်နောက် ground ကိုအမဲကျိုးတကျိုးနဲ့ထုတ်ထားပါတယ်အဲ့တော့ circuit balance တစ်ဖက်ပြည့်အောင်လူကတစ်ဖက်ကဒီဘက်ကိုကင်တခြားတစ်ဖက်ကတတိကိုကင်လိုက်ရင် circuit အလုပ်လုပ်သွားမှာဖြစ်ပါတယ်အခုဆိုရင် circuit အလုပ်လုပ်သွားပါပြီအဲ့တော့ဒါကဒီပင်လေးကိုသုံးတဲ့သဘောတရားလေးပါပင်0 press effect ကိုသုံးတဲ့သဘောတရားလေးဖြစ်ပါတယ်
အဲ့တော့အပြင်မှာတကယ်စမ်းကြည့်တဲ့အချိန်မှာလည်းဘာမှမခက်ခဲပါဘူးဒါလည်းအစမ်းပြပြီးသားဖြစ်ပါတယ်ဒီနေ့ထပ်ပြီးတော့ရှင်းပြတာ circuit balance ရဲ့သဘောတရားရဲ့ဒီပင်လေးကိုဒီလိုမျိုးအချွန်လေးစနစ်မကင်းတုံးလေးဖြစ်နေတယ်ဆိုလို့ရှိရင်မှန်လားမမှန်လားစစ်ဆေးတဲ့နေရာတွေမှာအသုံးပြုရတယ်ဆိုတဲ့အချက်ကလေးရေပြောတာဖြစ်ပါတယ်အခုနသူရေးတဲ့ circuit မျိုးရေးဖို့အတွက်ဆိုလို့ရှိရင်ရိုးရိုးဒီမှာတော့အသေးပုံနဲ့ပဲတခါပဲပြလိုက်ပါတော့မယ်ဒီမှာမထီဘူးဆိုလို့ရှိရင် clear screen နဲ့ဖြောက်လိုက်မှာဖြစ်ပါတယ်အဲ့တော့ဒီ program လေးကိုရေးထည့်ပြီးတော့စမ်းကြည့်နိုင်ပါတယ်အဲ့တော့အသီးနှံတစ်ခုခုသုံးလို့ရပါတယ်တခြားပစ္စည်းတစ်ခုစမ်းသုံးကြည့်လို့ရပါတယ်ဒါကိုသုံးပြီးတော့တီးလုံးတန်တွေထွက်အောင်စမ်းနေရတဲ့ piano တွေဖြစ်အောင်ဒီ music နဲ့တွဲပြီးတော့အသုံးပြုနိုင်ပါတယ်အဲ့တော့ခလုတ်တွေချိန်ထားပြီးတော့ခလုတ်တွေကိုအတန်တစ်ခုစီနဲ့တွဲထားမယ်ဆိုရင်ခလုတ်တစ်ခုနှိမ့်ရင်အတန်တစ်တန်ထွက်လာမှာဖြစ်ပါတယ်ဒါပေမဲ့လောလောဆယ်ကတော့ဒီမှာချိန်လို့ရတဲ့ပင်က0 1 2 3ခုပဲရှိတော့အတန်3မျိုးကိုပဲထွက်အောင်ဖန်တီးနိုင်အောင်မှာဖြစ်ပါတယ်စမ်းသပ်ကြည့်ကြပါအားလုံးကိုကျေးဇူးတင်ပါတယ်ဒီနေ့သင်ခန်းစာလေးကတော့ဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါတော့မယ်